Okay TBH Labs နဲ့ကြိုဆိုပါရစေဒီနေ့မှာခင်ဗျားတို့ကျွန်တော်တို့နဲ့အရင်ကြီးမရင်းနှီးသေးတဲ့ brand တစ်ခုကနေပြီးတော့ထုတ်ထားတဲ့ budget phone တစ်လုံးကိုကျွန်တော်တို့ showcase လုပ်မယ်အခုဒီမှာမြင်နေရတဲ့ itel ရဲ့ A49 play ကဘယ်လိုနေလဲဘယ်သူတွေအတွက်ဖြစ်မလဲတစ်ချက်ကြည့်လိုက်အောင်ဆိုတော့ showcase မစခင်မှာ itel ဆိုတဲ့ brand ကြောင်းကိုကျွန်တော်နည်းနည်းလေးပြောပြဖို့လိုလိမ့်မယ်လို့ထင်တယ် itel mobile ဆိုတာကတရုတ်ကပေါ့နော်ဒီရှန်ကျန်းမှာအခြေစိုက်တဲ့ဖုန်းထုတ်တဲ့ companyဒီမှာနာမည်နည်းနည်းရထားတဲ့ Techno တို့ Infinix တို့အဲ့ကောင်တွေနဲ့ brother brand တွေလို့ပြောလို့ရတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီ brand ၃ခုစလုံးကိုပိုင်တာကရှန်ကျန်းအခြေစိုက် Transition လား Transition လားစာထိုးပေးထားတယ်ဗျာ။အဲ့ဒီ holding group တကယ်က itel brand က2013-2014လောက်ကတည်းကရှိနေတာ။ကျွန်တော်တို့ဘာလို့မကြားဘူးလဲဆိုတော့သူတို့ရဲ့ market က Zimbabwe တို့ Africa တို့ India, Sri Lanka, Pakistan, Philippines, Egypt, Indo အဲ့လိုတွေမှာအဓိကရှိတာပြီးတော့နောက်တစ်ခုကသူက keypad နဲ့တခြား budget smartphone တွေကိုအဓိကထုတ်တာမှုလို့လည်းတော့ပါတယ်ဆိုတော့ smartphone အနေနဲ့မှာ itel ကိုမြင်နေရတာနည်းနည်းတော့ထူးထူးဆန်းဆန်းဖြစ်နေမှာပေါ့နော်ဆိုတော့2022 Q1 မှာသူ့ရဲ့သက်ဆိုင်ရာ market တွေမှာဒေါ်လာ100အောက်ဖုန်းတွေအတွက် market share အများဆုံးရထားတယ်မြန်မာနိုင်ငံကိုကြတော့2020လောက်ကနေမှစဝင်တာဒါပေမဲ့သူဈေးကွက်ဝင်လာတဲ့အချိန်မှာ COVID တွေတခြားဟာတွေနဲ့ရောပြီးတော့လူသက်သိမသိလိုက်ဘူးပေါ့နော်အခုလက်ရှိမှာတော့ after sales service အတွက် service center 19ခုလောက်ဖွင့်ထားပြီလို့ပြောတယ်ဆိုတော့ဝယ်ပြီးရင်ပြတ်မှာပါညာလည်းတိတ်အရင်ကြီးတော့စိုးရိမ်တာမရှိဘူးဖြစ်နေဆိုတော့ itel ရဲ့အဓိကဆွဲဆောင်နိုင်တဲ့အချက်ကသူ့ရဲ့ဈေးနှုန်းကျွန်တော်တို့ showcase လုပ်ပေးမယ် itel A49 play ဆိုရင်တော်တော်လေးမထင်ထားရလောက်အောင်တက်တာတယ်အခုဒေါ်လာဈေးတွေတက်နေတဲ့အချိန်မှာတော့မြန်မာနိုင်ငံမှာမိတ်ဆက်မဲ့ဈေးက1,900,900 budget market မှာရွေးချယ်ခြင်းစရာ brand တစ်ခုဖြစ်လာတယ်လို့ပြောလို့ရတယ်ပြီးတော့ A49 play ကကျွန်တော်တို့မြင်ရတဲ့ first impression အရတော့သူ့ဈေးနဲ့မှာဆိုးဘူးပေါ့နော်ထူးထူးခြားခြားကြီးကောင်းနေတာမျိုးတော့မရှိဘူးဆိုပေမဲ့2သိန်းတန်ဖုန်းတစ်လုံးအနေနဲ့ချစ်ချစ်လေးလေးနဲ့ရှိတဲ့ဟာတွေအကုန်ရှိတယ်လို့ပြောလို့ရတဲ့အနေအထားတစ်ခုမှရှိတယ် Okay design ကအခုမြင်ရတဲ့အတိုင်းပဲသူရိုးရိုးရှင်းရှင်းလေးပဲလူငယ်ဆန်ဆန်လေးပဲအယောင်ပြေးလေးတွေလုပ်ပေးထားတာတွေ texture လေးတွေထည့်ပေးထားတာတွေအဲ့ဒီကောင်တွေကသဘောကျစရာကောင်းတယ် camera design ကလည်းကျွန်တော်တို့ခုနောက်ပိုင်းဖုန်းတွေမှာမြင်ရတဲ့ camera bump ပုံစံမျိုးဖုန်းတစ်ခုလုံးကတော့ plastic frame plastic bag နဲ့ပဲဆိုတော့ချစ်ရပွန်းရတော့အတန်သင်းခံနိုင်တယ် cover မတက်ဖက်ကင်မယ်ဆိုကင်လို့ရတယ်ဖုန်းရဲ့အထူက 9.6 mm ဆိုတော့ထူတဲ့ဘက်ကိုသွားတယ်အလေးချိန်ကလည်း214 gram ရှိတယ်ဆိုတော့ကျွန်တော်တို့မြင်နေကြ 4000 mAh ပါတဲ့ဖုန်းတွေနဲ့ရှင်လို့ရှိရင်တော့ဒီကောင်ပိုလေးတယ်အားပြန်သွင်းဖို့အတွက်ကလည်း micro USB port ပဲအားသာချက်တစ်ခုကသူ့ရဲ့ကြောဘက်မှာ fingerprint scanner ပါတယ်ဆိုတော့2သိန်းကျော်တန်းပေါ့နော် Redmi A1 တို့ Redmi 9A တို့အဲ့လိုကောင်မျိုးတွေမှာတော့မှ fingerprint scanner မပါတာဒီဖုန်းမှာပါတာချီးကျူးစရာကောင်းတယ်ဘူးထဲမှာလည်းသူက cover တွေရော charging brick တွေရော USB cable တွေရော earphone တွေပါထည့်ပေးထားသေးတယ်ဆိုတော့ display ဘက်ကိုဆက်ရမယ်ဆိုရင်သူ့ရဲ့ display က 6.3 inches 720p LCD display water drop notch ပါမယ်2သိန်းဝန်းကျင်တဲ့ဖုန်းတစ်လုံးအနေနဲ့ကတော့ဘာမှ complaint တက်နေစရာဇောတော့ကတက်နေစရာမရှိဘူး color တွေ contrast တွေ brightness တွေသူရှိတဲ့အနေအထားတစ်ခုမှရှိတယ် speaker down firing speaker သူလည်းအတန်ကျဲတဲ့ထဲမှာပါတယ်တန်ရုံရုပ်ရှင်ကြည့်တာတွေ social media usage တွေအတွက်ကတော့လုံးလောက်ရှိပါတယ် performance အနေနဲ့ကသူ့မှာသုံးထားတဲ့ SoC က Unisoc SC9863A ဆိုတဲ့ကောင်တော့ octa-core အခြေအနေဘယ်လိုရှိလဲဆိုတော့ benchmark တွေအရာ Redmi A1 မှာသုံးထားတဲ့ Helio A22 နဲ့နည်းနည်းနီးစပ်တယ် Helio A22 ကတော့နည်းနည်းပိုကောင်းတယ်ဗျသူက28 nanometer SoC ဖြစ်တဲ့အတွက် battery efficient အရန်ဖြစ်တဲ့အထဲမှာတော့မပါဘူးဒါပေမဲ့4000 mAh battery နဲ့ဆိုတော့ဘယ်လိုသုံးတရက်လောက်ကတော့ခံပါတယ်အားပြန်သွင်းမှုအတွက်ကကြတော့5 watt ပဲပါတယ်ဆိုတော့0 to 100ကို4နာရီဝန်းကျင်လောက်တော့သွင်းရမယ်ဒီနေရာမှာ10 watt charging လောက်ဆိုလို့ရှိရင်အများကြီးပိုအဆင်ပြေမှာပြီးတော့သူ့မှာသုံးထားတဲ့ UI က Android 12 Go Edition ဖြစ်တဲ့အတွက်တော်တော်လေးပေါ့တယ် Google service တွေအကုန်လုံး built in ပါတယ်တခြား bloatware တွေလည်းအများကြီးမပါဘူး app အဝင်အထွက်တွေမှာတော့ခဏတော့စောင့်ရတယ်ဒါပေမဲ့အရင်ကြီးလေးနေတာထစ်နေတာမျိုးတော့လည်းမဟုတ်ပြန်ဘူးဆိုတော့ overall performance ကတော့ဒီဈေးနဲ့သုံးရတာအဆင်ပြေတယ်လို့ပဲပြောရမှာပေါ့နော် 2GB RAM က Android Go Edition တွေမှာတော့အလုပ်ဖြစ်တဲ့တော့ဖြစ်နေတော့မယ် storage အနေနဲ့က 32GB built in ပါမယ်အဲ့ဒါကိုမှမလောက်ဘူးဆိုလို့ရှိရင် SD card ထပ်ဆိုင်ပြီးသုံးလို့လည်းရမယ်camera ကျတော့သူ့မှာ dual camera main camera 5 megapixel နောက်တစ်ခုက HVGA sensor selfie က5 megapixel quality တွေကတော့အခုပြထားတဲ့အတိုင်းပဲဆိုတော့ overall ပြောရရင်ဒီဖုန်းက budget phone အထူးသဖြင့်2သိန်းအောက်ဖုန်းတစ်လုံးအနေနဲ့တော်တော်လေး solid ဖြစ်တယ်အားနည်းချက်ကိုရှာကြံပြီးပြောပါဆိုရင်5 watt ပေါ့နော်5 watt charging အဲ့ကောင်ပြောစရာရှိတယ်ကျန်တဲ့ဘိုင်းတွေမှာသူနဲ့ဈေးတူတဲ့ဒါမှမဟုတ်ဈေးလေးနဲ့ပိုများတဲ့ဖုန်းတွေနဲ့တော့မှ
ရှင် fight နိုင်တယ်ဆိုတော့ itel လို့ brand မျိုး budget market မှာဝင်လာတာကဒါ gap တစ်ခုကိုဖြည့်ပေးလိုက်တဲ့သဘောပဲပေါ့နော် user တွေအတွက်ကောင်းတယ်ပေါ့နောက်ပိုင်းမှာလည်းသူတို့အသစ်တွေထပ်ပြီးတော့မိတ်ဆက်ဖို့ရှိတယ်ဒီ model အသစ်တွေပေါ့နော်ဆိုတော့စောင့်ကြည့်လို့ရပါတယ်ဆိုတော့ခင်ဗျားတို့ရောဒီဖုန်းနဲ့ဒီ brand တွေကိုဘယ်လိုမြင်လဲ itel သုံးပြီးတဲ့သူတွေရှိလားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့